အားလုံးပဲမင်္ဂလာပါကျမစာဖတ်သူအိုက်တာပါဆရာမင်းခိုင်စိုးစံရဲ့တေမင်းနိုင်ငံမှာသုံးတဲ့ပစံအခန်းကိုအဲ့ဒီအဖွားကြီးလောက်အယုတ်တအနတ္တဆိုအောင်မရွတ်တတ်ပေမဲ့စကားပြောတိုင်းအစဲလေးမပိုင်မပြောတတ်တဲ့မိန်းမတစ်ယောက်ကတော့ဖြစ်ကျွန်တော်တို့လမ်းထဲမှာရှိလေရဲ့သူ့နာမည်ကဒေါ်တန်းတင်နဲ့ဒေါ်တန်းတင်အကြောင်းပြောမယ်ဆိုရင်သူနဲ့အိမ်ချင်းကပ်လျက်နေတဲ့အကျော်သေးကလမဒေါ်ဟာစီနာအကြောင်းအရင်ပြောမှဖြစ်မယ်သူတို့ကကျွန်တော်တို့အိမ်ရှင်မြတ်ဆောင်တို့နှစ်အိမ်ကြော်မှနေတာဗျ။ဦးအီစမန်အင်းနဲ့ဒေါ်ဟာစီနာတဲ့သူတို့လင်မယားကဗျာတောက်ကျိုးနဲ့ကလေးတွေတပြုံကြီးမွေးထားတာဗျ။9ယောက်10ယောက်လောက်ရှိမယ်ထင်တယ်။ထင်တယ်လို့ပဲစိတ်မှန်းနဲ့ပြောနိုင်တယ်လေဗျာ။တိတိကျကျရေးကြည့်လို့မှမရတာ။ကလေးတွေအားလုံးကိုတစုတဝေးတဲ့ငြိမ်ငြိမ်သက်သက်မြင်ခွင့်ရတယ်လို့မှမရှိပဲ။ဟော့တယောက်ဆိုသလိုအိမ်ထဲကနေပြေးထွက်လာလိုက်ကြ။ဘယ်ဘက်ကလူကညာကိုပြေးညာဘက်ကကလေးကဘဲကိုခုံဟောတူတူပုံးပြန်ပြီဟောတယောက်ကိုတယောက်ကြော်ကြွခကြဂုံးပိုးစီးကြပြန်ပြီအုတ်တလုတ်တောက်တဲ့လုတ်ပြန်ပြီဟင်းလှစ်ခနဲ့အိမ်ထဲဝင်ပြေးသွားကြပြန်ပြီဟောဗျတစ်ပင်ပေါ်တက်ကြပြန်ပြီကိုင်းဗျာအဲ့ဒါမျိုးတွေကမျက်စိတမိတ်အတွင်းမှာဒရဆက်ဖြစ်ပြနေကြတာတယောက်ချင်းစီဘဲနဲ့လှုပ်ပြီးရေတွက်လို့ရမှာတော့မျက်စိကိုလဲကုံရောအကြီးဆုံးကလေးနှစ်ယောက်ကမှ4တန်းနဲ့3တန်းအရွယ်ကျန်တာတွေအားလုံးကဘူးစုဖြူတွေကြီးပဲဒေါ်ဟာစီနာနဲ့အိမ်ချင်းကပ်နေတဲ့ဒေါ်တန်းတင်ကလည်းအားကြမခံကလေး6ယောက်မွေးထားတယ်ဗျာတန်ခေါ်လေးတဲ့ပေကျစ်တဲ့ငခုမတဲ့နာမည်တွေတော့အကုန်မမှတ်မိတော့ဘူးတေချာတာကတော့အားလုံးမြောင်လောင်းလေးတွေကြီးပဲအငိုတန်နဲ့အစော့တန်နဲ့အတိုင်တော်ထူတယ်အတန်ပြဲတယ်ဟိုဗျာစကားတစ်လုံးနဲ့ခြုံငုံမိအောင်ပြောရရင်လုံးဝကိုအော်ကြောလန်လေးတွေဗျာညောင်းထဲမှာငါးနှိုက်တဲ့သူကနှိုက်ဂျုံထိုးတဲ့သူကထိုးတစ်ပင်မှာတွဲလောင်းခိုးတဲ့သူကခိုးအကြောင်းမသိတဲ့သူတယောက်ယောက်ကဖြုံးကနေမြင်လိုက်ရင်ကလေးဆက်ကပ်အဖွဲကြီးနေပြောင်းလာတဲ့အတိုင်းပဲအဲ့ဒီလောက်ကလေးဘူးစုခူတွေတပြုံကြီးနဲ့မိသားစုနှစ်ခုနေထိုင်ရတဲ့အကျယ်အဝန်းကိုလည်းကြည့်အောင်ပေ20ပေ60မြေကွက်ချင်းချင်းလေးထဲမှာနှစ်အိမ်ပူးပြီးကတ်ဆောက်ထားကြတာခရံချထားတဲ့မြေကွက်ကတော့ပေ40ပေ60ပေါ့ဗျာဒါပေမဲ့မြို့သစ်တို့ရဲ့ထုံးစံအတိုင်းတဝက်ပိုင်းပြီးရောင်းစားထားကြတာများတာကိုအဲ့တော့စဉ်းစားကြည့်လေပေ20လောက်ပဲရှိတဲ့မြေကွက်ထဲမှာမိသားစုအများကြီးနဲ့အိမ်တောင်စုနှစ်ခုအိမ်ဆောက်နေရတာခြံတွေဘာတွေလည်းဘယ်ခတ်နေနိုင်မလဲဗျာ10ပေမပြည့်တပြည့်အိတ်ခမ်းဖွဲ့ထားရတဲ့ဝါထရံချင်းကထိလုံမခန်းကတ်လို့ထရံကျိုးတို့ကျဲတဲ့ဆိုတော့လုံခြုံလဲဘယ်ရှိမလဲဗျာဟိုဘက်ခန်းကလေတန်တဲ့နဲ့တူတူပြောရင်တော့ဒီဘက်အခန်းကအတိုင်းသားကြားနေရတာဗဆက်ကျန်းနဲ့ဒေါ်တန်းတင်ရဲ့ဆဲတန်ဆိုတန်လေးတွေနဲ့ဆိုတော့ညံ့ဆိုင်ရှိပါလေရောဟဲ့မအေးနှမတေချင်းစိုးလေးတွေငါမှစားဖို့တောက်ဖို့လုံးပန်းရတာကတစ်ဖက်နင်တို့ကိုထိန်ရတာကတစ်ဖက်နဲ့သေသာသေလိုက်ချင်တော့တာပဲဒါကမနက်မိုးလေးတိုင်းကြားရတဲ့ဒေါ်တန်းတင်ရဲ့တနေ့တာအစီအစဉ်အဖွင့်မင်္ဂလာသချင်းအဲ့ဒီကနေစပြီးလာပါပြီတနေ့ကုန်မပြတ်တဲ့ဒေါ်တန်းတင်ရဲ့အစဲဒရဇက်အဲ့ဒါကိုသူ့ဝစီသူ့စရိုက်ဖြစ်နေတာကိုသူတစ်ပားကိုနစ်နာအောင်တမင်ရည်ရွယ်တာမဟုတ်ပေမဲ့လို့ဆဲတဲ့စကားမပါရင်ကိုသူခမညာဝါကြဖြစ်အောင်မပြောတတ်ဘူးဖြစ်နေတာတခါကြတော့ရက်ကွက်လူကြီးတွေနဲ့အရန်မိသက်တပ်ဖွဲ့ဝင်တွေကရက်ကွက်ထဲမှာအိမ်တိုင်းစိတ်လိုက်စစ်တယ်မိချိတ်မိကတ်တွေလှုပ်ပြီးအိမ်မှာအသစ်ဆောင်ထားဖို့နှိုးဆော်ထားတာရှိတယ်လေအဲ့ဒါကိုလိုက်နာကြရဲ့လားအချိန်မီပြီးစီးရဲ့လားဆိုတာတွေလိုက်စစ်တာရက်ကွက်ကောင်စီဥက္ကဋ္ဌပါလာတယ်ဗျအဲ့ဒီနေ့လေခင်းတုန်းကဒေါ်တန်းတင်ကမိဖို့ကြောင့်ထဲမှာသူ့ထမိတ်အစုပ်ကလေးကိုလက်ချုပ်အပ်နဲ့ချုပ်နေတယ်ခြံထဲကိုလူတွေဝင်လာတာတတိမထားမိလိုက်ဘူးမိသက်ရဲဘော်တွေနဲ့လူကြီးတွေလာဆင်မှန်းဘဲသိမှာတော့ကလေးတွေကလည်းနေ့လည်နေခင်းဆိုရွာရိုးကိုပေါက်ရှောက်စော့နေကြတာဆိုတော့အိမ်ရှိမှာဘယ်သူမှမရှိဘူးဟောင်းလောင်းလူရိတ်လူရောင်မပြောနဲ့ရက်ကွက်အုပ်ထချောင်းဟန်တန်ပေးလိုက်တယ်ဘာမှတုံ့ပြန်တယ်မကြားရတာနဲ့ဥက္ကဋ္ဌကထပ်ပြီးချောင်းဟန်ပြန်ပါလေရောဗျာအဲ့ဒီမှာတင်မိဖို့ကြောင့်တဲကဒေါ်တန်းတေကခုနှစ်တန်ချီဟစ်လိုက်တယ်ဟဲ့ဘဲမအေကငါအိမ်လာပြီးတဟန်းဟန်းနဲ့ချောင်းဆိုးနေရတာလေဥက္ကဋ္ဌရဲ့မျက်နှာကရဲခနဲဖြစ်သွားတယ်မိသက်ရဲဘော်တယောက်ကအားလဲနာမျက်နှာလဲပူတာနဲ့ဒေါ်တန်းတင်အထဲကနေစွတ်အောင်မနေနဲ့ထွက်ခဲ့အောင်ဗျထွက်မလာနိုင်သေးဘူးတော်ရေကျုပ်ရဲ့အဟွာပြဲနေလို့အဲ့နဲ့ချုပ်နေရသေးတယ်ဟိုက်ဖျားရက်ခွက်ဥက္ကဋ္ဌခမညာဖျားတောင်တိုက်ယူရရှာတယ်ဒေါ်တန်းတင်ပြောတဲ့ဟဝါဆိုတာကသူ့ထမိန်စုပ်ကိုပြောတာပါဒါပေမဲ့ရက်ခွက်ဥက္ကဋ္ဌကတော့အနောက်များဆိုဒေါ်တန်းတင်အိမ်ဘက်ကိုရောင်လို့တောင်ခြေဦးမလဲတော့ကျွန်တော်တို့ဖို့ကတော့ဒေါ်တန်းတင်ရဲ့ဆဲတံကိုနေတိုင်းကြားရဖန်များလို့နားရင်နေပါပြီဗျာကျမနက်ခင်းမော့ဗျာ
ကျွန်တော်တို့ကအားရရှိရနဲ့ထုံးစံအတိုင်းအရှိမြောင်းကလေးပေါ်ကိုခွာပြီးဆောက်ထားတဲ့ခုံတန်းလျားလေးပေါ်မှာထိုင်ပြီးဟိုငေးဒီငေးပေါ်အိမ်ချင်းကမဝေးလာတော့ဆွာလောင်ပွက်ညံနဲ့ဒေါ်တန်းတင်ရဲ့ဆဲတန်ဆူတန်ကိုကြားနေရတဲ့ပေါ့ဗျာအတန်မဲကြားရတာပါလူကိုမြင်ရတာတော့မဟုတ်ဘူးဗျဒေါ်တန်းတင်ရဲ့ဆဲတန်ကအိမ်နောက်ဖေးစီကနေထွက်လာတာမိဖို့ကြောင့်ထဲမှာချက်နေပြုတ်နေရင်းကနေအိမ်ရှိမှာကမြင်းကြောထတော်မူနေကြတဲ့သူ့ရဲ့ရှုမကြီးွယ်ရင်သွေးသားလေးတွေကိုလှမ်းပြီးကလော်တုတ်နေတာဗျဟဲ့မအေးဘေးလေးတွေမိုးလေးတွေကကမြင်းနေလိုက်ကြတာသေပဲမသိနိုင်ကြဘူးလားတကယ်တော့မြောက်နဲ့လင်းတာဆက်ကြတဲ့ဟာလေးတွေဆဲမယ်ဆိုလဲဆဲကျင်စရာဗျ9ပေ10ပေတောင်မရှိတဲ့မြေကွက်ချင်းလေးထဲမှာဒေါ်တန်းတွေရဲ့ကလေးတွေဆော့နေလိုက်ကြတာဗျာလင်္ကာဒီပကျုံကိုဟာနုမန်နဲ့မြောက်စစ်တီတွေအခေါ်ပြီးနီတက်ဖွဲ့ပြီးဝင်တိုက်နေတဲ့အတိုင်းပဲအဆူအညံအခုံပြန်တွေဆိုတာကတော့စားဖွဲလို့တော့မနိုင်ဘူးသူတို့တွေကြီးပဲလားဆိုတော့မဟုတ်သေးဘူးဗျဘေးကတလန်တသာလောက်တောင်မဝေးတဲ့နေရာမှာဒေါ်ဟာစီနာရဲ့ရင်သေးနှစ်ချာယတနာမဲတဲတဲလေးတွေကလည်းဝုံထိုင်ကျဲနေကြတာအနိုင်မခံအရှုံးမပေးတဲ့သဘောနဲ့ပေါ့ဗျာအစော်ချင်းပြိုင်တကွန်ဆိုင်ဖလားလူနေကြသလားမပြောတတ်ဘူးဒေါ်တန်းတင်မက်ဒရစ်နဲ့ဒေါ်ဟာစီနာယူနိုက်တက်ပေါ့ဗျာသိမကြလိုက်ပါဘူးရဲခနဲ့အားကောင်ချစ်ပြီးဟစ်ငိုလိုက်တဲ့ကလေးပေါက်စတကောင်ရဲ့အတန်ကိုကြားလိုက်ရတော့တာပဲချော်လဲလို့ပဲငိုသလားအချင်းချင်းထိမိခိုက်မိလို့ပဲငိုသလားတော့မသိဘူးပေါ့ဗျာကလေးငိုတန်ကြားလိုက်ရတာနဲ့တပြိုင်နက်မိဖို့ကြောင့်တွေကဒေါ်တန်းတွေကလည်းစိတ်တူပြီးသူ့ကလေးကိုသူလှမ်းကျိန်းတော့တာပဲတေချင်းဆိုလေးဘာဖြစ်ရပြန်ပြီလဲနေအောင်ဒီမှာငါထမင်းဦးငယ်ပြီးတော့မှနစ်ကြောကိုအရေးဆုပ်ပြေအောင်မယ်ကျိန်းမောင်းလိုက်ခါမှကလေးငိုတန်ကတိတ်မသွားပဲပိုတောင်ကျလာသေးတယ်ဒါနဲ့ဒေါ်တန်းတင်ကလူကိုယ်တိုင်ထွက်မလာသေးပဲနောက်တစ်ခုထပ်ဆဲတယ်ဗျဟဲ့ကမြင်းတော့ကမြင်းပြီးခုမှတောက်တံပြင်းနဲ့ငိုမနေနဲ့ကြက်တည်းမရှိဘူးအခုတိတ်ဆန်းအဲ့ဒီလိုဆဲလိုက်တဲ့အခါမှာပဲဈေးဝယ်ရာကပြန်လာတဲ့ဒေါ်ဟာစီနာကချန်ပေါဝါကိုလှမ်းဝင်မဲ့အလုပ်တုတ်ခနဲ့ရက်သွားတယ်အီဟီဟီဝါဝါဟီကလေးကစက်ငိုနေတော့ဒေါ်တန်းတင်ကပေချစ်လားကြော့ကရိုးလားတယောက်ပဲလို့အောက်မေ့ပြီးထပ်ဆဲတယ်တဲဒီမှာသားလေးဟာတိတ်ဆိုမတိတ်ဘူးမွေးကလေးကတရေကိုရုပ်တယ်ဒေါ်တန်းတင်ကမိဖို့ကြောင့်တဲကနေကုံယုံမီဆဲလေးလေးအိတ်ရှိကဒေါ်ဟာစီနာကငိုနေတဲ့ကလေးကိုကြည့်ပြီးအသားဆက်တုံလေးပဲအီဟီဟီဝါကလေးကငိုကြောရှည်နေတော့နားကြပြစ်ကတ်လာတဲ့ဒေါ်တန်းတင်ကအသက်ကုန်ဆဲတော့တာပဲဟဲ့အလေးနဲ့တော့ကလေးတခါတည်းသေသွားရင်လည်းအေးတာပဲတောက်ငိုကြောကရှေ့လိုက်တာကာလနာတိုက်ပါစီတော့အဲ့ဒီဆဲတန်အစုံမှာဒေါ်ဟာစီနာလုံးဝသိမခံနိုင်တော့ဘူးဖြုံးခနဲ့ထမင်ကိုတူတူပြင်ဝိအင်ကြီးလက်မောင်းကိုပစ်တင်ပြီးခုနတန်ကြီးဟစ်တော့တာပဲအိမ်ထဲကနေရုံမဆဲနေတဲ့အယုတ်တမမမိတန်းတင်ရဲ့ဟမ်နင်တတိရှိရင်ခုချက်ချင်းအိမ်ထဲကထွက်ခဲ့စမ်းမိဖို့ကြောင့်တဲကဒေါ်တန်းတင်ကလည်းလက်ထဲကထမင်းအိုစောက်ခနဲ့ပစ်ချရင်ငါကလေးကငါစူနေတာဘဲကောင်မကဂျားတဲကဝင်အကဲခတ်နေရတာတော့ဆိုတဲ့အတွင်းနဲ့ဒေါသအမြောင်ထွက်ပြီးစိန်ခေါ်နေတာဘယ်ကကောင်မလဲတန်းတင်နဲ့ငါလော်ဝပါမရွေးဘူးနော်ပြောဆူနဲ့ဒေါ်တန်းတင်ကအိမ်ရှိစီကိုလွှားခနဲ့ခုံအထွက်အသက်ဆောင်နေတဲ့ဒေါ်ဟာစီနာကလည်းလာစမ်းပါဟော်ရီကလည်းငါကလေးသူ့ဘာသာသူငိုနေတာကိုအတလွတ်ဆဲတဲ့မိမလူဆွမ်းကောင်းကြီးကိုပါရိုက်ချင်လို့ဟိုက်အဲ့ဒီတော့မှပဲဒေါ်တန်းတင်ခမညာပါဇက်ကြီးကိုပြဲလို့ငိုနေတာကသူ့ကလေးမမဟုတ်ပဲဒေါ်ဟာစီနာရဲ့ကလေးငိုနေတာကိုနေရာကကျင်းကပ်လုံးတော့ကိုဘက်အိမ်ကငိုတာလားဒီဘက်အိမ်ကငိုတာလားဆိုတာအကွာဝေးနဲ့မှန်းဆလို့လည်းမရပြီးတော့မြန်မာကလေးပဲဖြစ်ဖြစ်ကလားကလေးပဲဖြစ်ဖြစ်ငိုတဲ့အခါမှာတော့အတန်ကပြဲခနဲချင်းအတူတူပဲကိုဟောခုတော့ကိုကလေးအောက်မေ့ပြီးသူများကလေးကိုအတလွတ်ဆဲမိပြီပွဲကြီးပွဲကောင်းပဲငါကလေးငိုနေတာကိုတရေရုပ်ကလေးပါလေးနဲ့ဆဲအောင်ညီကရောဘလောက်တောင်တရေကောင်းနေလို့လဲဟဲ့ကောင်းမရဲ့နင့်အเจ้าငါမသိဘူးများမှတ်နေလားဒီမဲနင်ငယ်တုန်းကဒေါ်ဟာစီနာရဲ့ဒေါ်တန်းတင်ရဲ့ငယ်ကျုံငယ်နာတွေကိုဖော်ရောပြူဒေါ်တန်းတင်ကလည်းဘယ်နေမလဲမကြောက်ဝဲမနာသာလှုပ်ဝက်ချက်တွေကိုအော်ကြီးဟစ်ကျပြောရကနဘန်းဖက်လုံးကြတော့တာပဲသပင်ကိုဆွဲကြတယ်ပါးကိုရိုက်ကြတယ်ကုတ်တယ်ဖဲ့တယ်ကြိုက်တယ်စောင့်တယ်ကန်တယ်ဘဲဒူးညာဒူးသုံးတယ်ပတ်တထောင်တွေပင့်တထောင်တွေနဲ့ရိုက်တယ်ဝိုက်တယ်ထိုးတယ်ခြေစုံပြစ်ဝင်တယ်လှိမ့်ရှောင်တယ်အနီးကပ်ဝင်ပြီးတွတ်တယ်လက်ဖြံနဲ့ကာတယ်ခုံပြီးဂုတ်ဘိုးကိုထောင်းတယ်ခေါင်းချင်းတိုက်တယ်
မြို့တကြီးကိုဖျက်ရိုက်တယ်ဟာဘာပြောကောင်းမလဲတက်လုံးတက်ပေါက်ကလည်းစုံလက်ရည်ချင်းကလည်းမျှတော့သူတပြန်ကိုတပြန်ပဲဖြိုရက်ကွက်ကလည်းဝေးမဖြန့်ဖြီဘူးကြည့်ပြီးရဲလိုက်ကြတာဗျာတဟားဟားနဲ့နောက်ဆုံးမနေနိုင်တာနဲ့ကျွန်တော်ကိုစင့်သူနဲ့ပကြီးစီယာကဝင်ဆွဲရတားရတော့တယ်ဒါကိုတော့စိုက်ကားသမားအောင်ဗလာတို့ပေသီးတို့တတိုက်ကကျွန်တော်တို့ကိုအပြစ်ပြောချင်သေးတာခမရတို့ကလည်းဗျာဘာလို့ဝင်ဆွဲရတာလဲတရက်နှစ်ရက်လောက်နေသူတို့ဘာသာပြန်တဲ့သွားကြမဲ့ဥစ္စာရန်ဖြစ်နေတော့ဒေါ်တန်းတင်ယောက်ျားဥမောင်ဝမ်းကြီးရောက်လာမှပိုရရမှာဗျာတဲ့ဟုတ်တော့လဲဟုတ်တယ်ဒေါ်တန်းတင်ယောက်ျားဥမောင်ဝမ်းဆိုတဲ့လူကရေရတယ်ဗျ